ဟုတ်ကဲ့ပါဗျာကျွန်တော်ရဲ့နာမည်ကတော့တန်နေဆိုင်ဖြစ်ပါတယ်။ဒါဒီဇာကိုင်းနာမည်ကတော့ခြေပါစေရုပ်ရှင်ဇာကိုင်းဖြစ်ပါတယ်ဗျာ။ဟုတ်ကဲ့ပါဗျာ။စီစဉ်သူကတော့မက်တီတူဇန်ဖြစ်ပါတယ်။ဒါတာကတော့ကျွန်တော်တို့ဂျိုးကြဦးစွန်နိုင်ဖြစ်ပါတယ်ဗျာ။ဇန်ညွန်းဇလန်ကတော့တနုတ်ကိုကိုဆိုဖြစ်ပါတယ်။အဲထုတ်လို့ရရတော့ကျွန်တော်ငွေစင်ရောထုတ်လို့ရဖြစ်ပါတယ်ဗျာ။အဲကျွန်တော်ကတော့မြို့မှာဘွဲရပြီးတော့ဒီဟိုပေါ့ပညာရေးငမုတ်ခေါင်းပါတဲ့ကျွာလေးလေးစီကိုကျွန်တော်ကသွားပြီးရောပညာသင်တဲ့ကျောင်းဆရာလေးဖြစ်ပါထားပါတယ်ဗျ။အဲဒီစကားရိုက်ဖြစ်တာကတော့ကျွန်တော်အမဒီရုပ်ရှင်ထုတ်လို့ရမယ့်ရလေးလည်းကကျွန်တော်ကန်လန်းတာပါဗျာ။ပထမတော့ကကျွန်တော်ကဒီစကားမှာမပါဘူးလို့ထားတာပါဗျ။အဲသူဖိုတိုရှူတင်ပေါ့နော်ဖိုတိုရှင်ရိုက်တဲ့နေ့ကျမှအဲမနေ့9နာရီလောက်ကျမှကျွန်တော်စီကိုဖုံးဆက်တာပါဗျ။ဖုံးဆက်ပြီးတော့ကျောင်းဆရာကာရီတာနဲ့လိုက်တယ်ဆိုပြီးတော့ကျွန်တော်ချက်ချင်းဆုံးဖြတ်လိုက်တာပါဗျ။အဲကျွန်တော်ကမစ္စတာပါဗျ။အာဟာဝန်သားစုရထားပါလေဗျအဲဘယ်လိုပြောင်းလာလဲဆိုကျွန်တော်မစ္စတာပဲကြာတော့အောင်မြင်မှုကမတူဘူးလေအာကျွန်တော်ဝါသနာပါတာတရုတ်ဆောင်ပါဗျအဲကြောင့်ဟိုမစ္စတာပဲကြာကျွန်တော်နာမည်လေးရလာတဲ့ခါမှာဒီတရုတ်ဆောင်ပဲကိုကူလိုက်တာပါဗျရင်ရှိရတော့အခုကျွန်တော်လက်ရှိမှာတော့ကျွန်တော်ကိုပိုင်သင်းလေးတွေအခုစပြီးစီစဉ်နေပါလေဗျမကြမီမှာထွက်ပါလိမ့်မယ်အဲမော်ရယ်ကြတော့ကျွန်တော်ကအဲ့ဘက်ကြောင့်ဒိုင်းဖြစ်ပဲအခုလက်ရှိပုံတော့အနီပါတော့တယ်ဗျအဲကျွန်တော် professional ဖြစ်အောင်လုပ်မှာပါဗျအဲ့ဒါကြတော့အမရဲ့ဘယ်လိုပြောရမလဲဒါကတော့တစ်ဖွဲ့နဲ့တစ်ဖွဲ့လည်းမတူဘူးပေါ့နော်ကျွန်တော်တို့ကြတော့အဲ့ဒါကိုသိကွင်မရှိဘူးဗျအဲ့လိုသူတို့စူပေးတာတော့ဘာလို့ဟိုတယောက်နေတော့အမြင်ကလည်းမတူဘူးလေကျွန်တော်ဒိုင်း၁၀ရောက်ထိုင်နေဆိုရင်တော့ဒိုင်း၁၀ရောက်ရင်အမြင်ကအမကြိုက်တာရှိမယ်ဒီဘက်ကညီမကြိုက်တာရှိမယ်အမြင်မတူဘူးလေအမြင်မတူတဲ့အခါမှာကျတော့ကွဲလဲမှုလေးတော့ရှိမှာပေါ့ဗျကျန်တဲ့ဟာတော့ကျွန်တော်လည်းသိပြီးတော့နားမလဲဘူးဗျကျွန်တော်တို့ရောက်ဒိုင်းဖြစ်ဖိတ်ကြတယ်အဲ့တော့ကျွန်တော်ပွက်တက်ပေးလိုက်တယ်ပြီးကျွန်တော်တချင်းစုပေးတယ်ဗျဒါတော့ပါပဲဒါကြတော့အမရဲ့ဘယ်လိုပြောရမလဲကျွန်တော်ဒီအနုပညာလောကဆိုတာအမျိုးမျိုးအထွေထွေတော့ရှိတာပေါ့ဗျအဲကျွန်တော်စကားအလားဆုံးနဲ့ပြောရမယ်ဆိုရင်တော့ကောင်းတာလည်းရှိသလိုဆိုးတာလည်းရှိတာပေါ့ဒါပေမဲ့ဟိုအကုန်လုံးကဆိုးရတာလည်းမဟုတ်ပါဘူးသူကသူကောင်းတဲ့အဖွဲ့အစည်းဆိုတာလည်းရှိပါတယ်အဲ့ကောင်းတဲ့အဖွဲ့အစည်းရှိရဖက်မှာဆိုးတဲ့အဖွဲ့အစည်းဆိုတာလည်းရှိပါတယ်ဗျကျွန်တော်ရည်ရွယ်ချက်ကိုပြောရမယ်ဆိုရင်ဒါကတော့ကျွန်တော်ရဲ့သဘောထားလေးဖြစ်ပါတယ်ဗျတဦးတယောက်ကိုမှကျွန်တော်ထိခိုက်ရည်ရွယ်ခြင်းမရှိပါဘူးကျွန်တော်ရဲ့ဒါအနုပညာလောကကိုပေါ့နော်အမြင်နဲ့အမြင်လေးပေါ့ပြောမလို့ဒီမစ္စတာမစ်လောကကိုအမြင်နဲ့အမြင်လေးတော့ပါအဲကျွန်တော်ရဲ့အင်တာဗျူးလေးကိုနားထောင်တဲ့လူတွေရဲ့မှာကျွန်တော်ရဲ့သင်ဆရာမြင်ဆရာကြားဆရာတွေလည်းရှိပါလိမ့်မယ်ပြီးတော့ကျွန်တော်ပတ်မိုးခဲ့တဲ့ဒီ organization တွေအဖွဲ့အစည်းရှိပါလိမ့်မယ်ကျွန်တော်ဘသူမှရည်ရွယ်ပြောခြင်းမဟုတ်ပါဘူးကျွန်တော်ရဲ့သဘောထားလေးကိုကျွန်တော်ဒါအမြင်လေးကိုပြောပြခြင်းဖြစ်ပါတယ်ဗျကျွန်တော်ရဲ့ဒါအဖြစ်အပျက်ကိုပြောရမယ်ဆိုရင်ကျွန်တော်ကဒီကင်မရာရှိတော့ကျွန်တော်မရဲရဲပါဘူးကျွန်တော်ကင်မရာရှိကိုမရဲရဲဘူးကျွန်တော်တချင်းပဲဆိုချင်တာကျွန်တော်ကျန်နေရဘာမှမသိဘူးမသိတဲ့အချိန်မှာကျွန်တော်အဲဒီ organization တစ်ခုကကျွန်တော်ကန်လန်းလာတဲ့အခါမှာဒီဒါကျွန်တော်လမ်းလျှောက်ပုံလမ်းလျှောက်နေရပေါ့စာပုံတော့ကျွန်တော်နေပုံထိုင်ပုံကအစအသင်ပေးခဲ့တယ်ပြပြိုင်ပွဲပြိုင်ပွဲပြိုင်လိုက်တဲ့အချိန်မှာကျွန်တော်ဘာဖြစ်လာလဲဆိုတော့ယုံကြည်မှုရှိလာတယ်ယုံကြည်မှုရှိလာတယ်ယုံကြည်မှုရှိလာတဲ့ဟာမှာနံပါတ်တစ်ခုတော့ကျွန်တော်ရသွားတယ်ပေါ့ဒါပေမဲ့ဟိုကျွန်တော်တို့ဒီလိုပေါ့နော်ပြိုင်ပွဲဝင်တဲ့လူတွေအကောင်လုံးကိုကျွန်တော်အကြံဉာဏ်ပေးနေတာနာမည်လေးတစ်ခုရသွားလို့ရှိရင်ဒီလမ်းကကိုလမ်းကိုကိုဖောက်ရမှာကျွန်တော်ဆိုရင်3လပိုင်းမှာကျွန်တော်ပြိုင်ပွဲဝင်တယ်ကျွန်တော်စုရတယ်ကျွန်တော်4လပိုင်းမှာဒိုင်းစားထိုင်ရပါတယ်ဗျမဟုတ်ပါဘူးဗျကျွန်တော်ကဒီပြိုင်ပွဲကိုပြိုင်လိုက်တဲ့အချိန်မှာကျွန်တော်မှတက်ထားကျွန်တော် modern life သင်တဲ့နေကျွန်တော်ပြီးပါပြီကျွန်တော်ရိုက်ကူးထိဖြက်ရေးသင်တဲ့နေကျွန်တော်ပြီးပါပြီဗျအကောင်လုံးကျွန်တော်ပညာတော်တော်များများကိုကျွန်တော်လေ့လာထားပါတယ်ဗျဒီပြိုင်ပွဲလို့ကျွန်တော်ပြိုင်တာကြရတော့ကျွန်တော်ကနာမည်လေးတစ်ခုပေါ့ကျွန်တော်လုံးရတဲ့ဆိုရယ်စိတ်မျိုးလေးတစ်ခုနဲ့ကျွန်တော်ပြိုင်လိုက်တာပါပြိုင်ပြီးရနဲ့ကျွန်တော်ဒါအသင်တန်းတော်တော်များများကိုလည်းကျွန်တော်ဆရာရင်နဲ့သင်ကြားခဲ့ပါတယ်အဲ့တော့ကျွန်တော်ဆရာကျွန်တော်ဒိုင်းဖြစ်ထိုင်ခိုင်းတာကယုံကြည်လို့ပါဗျကျွန်တော်အရေးချင်းရှိအောင်လည်းကြိုးစားပါတယ်ဗျဘာလို့လဲဆိုကျွန်တော်တို့ကနာမည်တစ်ခုရပါလို့ရှင်အမရဲ့ပေါ့နော်ဟိုအခုဒါအမပြောသူလို့ပေါ့နော်ဒါကဲထားတဲ့စီတီဝင်းနာပဲဖြစ်ဖြစ်ပေါ့နော်ကျွန်တော်တိုက်တဲ့ဇူးပဲရရပေါ့ရတဲ့အခါမှာဒါကြီးကကျွန်တော်တို့အတွက်ကမင်းသားလေးဖြစ်သွားမှာမဟုတ်မင်းသမီးလေးဖြစ်သွားမှာမဟုတ်ဘူးဗျနာမည်လေးတစ်ခုပဲတိဆောက်လိုက်တာအဲ့တော့ကျွန်တော်တို့အဲ့နာမည်လေးကိုကျွန်တော်တို့ကပြောမယ်ဆိုရင် update လုပ်ပေးရမှာအကျွန်တော်ကတော့ကျွန်တော်ရရင်နာမည်ကျွန်တော် update အမြဲတမ်းလုပ်တယ်ဗျကျွန်တော်3လပိုင်းကဝင်တယ်အခုကျွန်တော်6လပိုင်းမှာကျွန်တော်ရုပ်ရှင်ကားရိုက်ပါတယ်ကျွန်တော်ကိုပိုင်းသချင်းနေလဲကျွန်တော် update လုပ်ဖို့ပဲကျွန်တော်ကိုကျွန်တော်စူးစမ်းနေပါတယ်ဗျဒါကတော့စူးစမ်းတယ်ဗျကျွန်တော်မှလည်းအခက်အခဲတွေအများကြီးရှိတယ်ဗျအများကြီးပဲအမတော်တော်များများကျွန်တော်တို့အခုအမပြောသလိုပြောကြတယ်ပေါ့နော်အဲဒီစုတစ်ခုရသွားပြီလို့ရှိရင်ဟိုတချို့ကဒီနိုင်လေးပဲရက်သွားတယ်လူတွေလည်းအများကြီးရှိတချို့ဆိုနေတွေမှာပဲဒီတိုင်းပြန်သွားတယ်လူတွေလည်းရှိရတော့ရသွားပြီပေါ့ခရောင်းဖြစ်ဖြစ်ပေါ့ကျွန်တော်ဒါဆက်လွယ်ဖြစ်ဖြစ်ပေါ့ဗျာရသွားကြလို့ရှိတယ်ဒါတော့အများကြီးပေါ့အဓိကကတော့ကျွန်တော်အကုန်လုံးပြောချင်တာကဘယ်နေရာမှအလက်ခံမရအောင်ပါ
ကျွန်တော်တို့လိုင်းကားတစ်ခုစီးရင်တော့ပတ်စံ300 400ပတ်မှစီးလို့ရတယ်လေ Okay အဲ့တော့ကျွန်တော်တို့နေရာတစ်ခုတိဆောက်တယ်ဆိုတော့လွယ်လွယ်တော့မရအောင်ဆက်နေတိဆောက်အောင်ပတ်စံမဟုတ်ဘူးလေအမအခုကျွန်တော်ပြောရချင်းကျွန်တော်အခုသွားတဲ့လမ်းစီးရရှိမှာကျွန်တော်ဝက်ရတဲ့အဝယ်စားရှိမှာဒါအခုကျွန်တော်ဆိုအရင်တော့ဒီစကင်ကဲတော့ကျွန်တော်မကဲဘူးပြအခုဒါကျွန်တော်စကင်ခဲရတဲ့ဘိုးရှိမှာမျက်တာပေါင်းတင်ရတဲ့ဘိုးရှိမှာဒါကတော့ကျွန်တော်နူးပြန်လောက်ရောက်ရလို့ကိုကိုကိုဆုံးဖြတ်ရလေအဲ့တော့ကျွန်တော်တို့ကဒါအလုံးမရှိဘူးဝင်ဝင်မရှိဘူးဆိုရင်ဒါလေအကုန်လုံးကကျွန်တော်မကုန်ချနိုင်ဘူးပြနောက်တစ်ခါဆေးရတွေကမြေတောင်မြောက်ပေးတယ်အဲ့မြေတောင်မြောက်ပေးတဲ့အပေါ်မှာကျွန်တော်တို့ကထိုက်တယ်နဲ့ကြိုးစားမှုတော့ရှိရမယ်ပြဟုတ်ကဲ့ပါလူငယ်တွေပြောချင်တာကတော့အဓိကကိုရည်ရွယ်ချက်ကိုကိုစ조사ပါဟိုတဦးတယောက်ကိုအာကိုပြီးတော့ဖြစ်တဲ့ရွယ်ချက်မဟုတ်ဖဲနဲ့ကိုကိုတိုင်း조사ပြီးကိုကိုတိုင်းတိဆောက်တဲ့ဘဝပဲဖြစ်အောင်조사ပါလို့ကျွန်တော်ဒီကနေ့ပြောချင်ပါတယ်ဗျ